ဒီနေ့သာသနာတော်နှစ်2568ခုပေါ်စားတဲ့ပြည့်1385ခုတပေါင်းလာဇန်15ရက်တပေါင်းလာပြီနေ့2024ခုမတ်လ24ရက်တနင်္ဂနွေနေ့ညချမ်းကာလအမေရိကန်နိုင်ငံကွန်တမ်ဘုဒ္ဓစ်အတင်းမှာဆင်းရဲခြင်းပါတဲ့ပရိသတ်သုံးပါးသင်္ဍန်တရားတော်ဒီကနေ့ဒါကြီးဥစဉ်နေပရိသတ်သုံးဥပဇဝိုင်းဒေသနာမှာကြည်ပြီးတော့ဘူလနဲ့ပြဆိုတဲ့ကြောရိုးကိုဘာသာပြန်မပါပဲနဲ့ဒီလိုရိုးရိုးခဏလောက်တူတလဲစီပေါ့နော်တယောက်ကနေပြီးတော့ပူဇော်ကြရအောင်စာတန်းတော့မထိုးတော့ဘူးပေါ့နော်ပြပါဗျာဇဝိုင်းဒေသနာကြည်ပြီးတော့လေတအောင်ပေါ့ဆိုတာအောင်ပြန်ပါဗျာကဗျာလေးကိုအရင်ရုပ်ပြပါမယ်ဘုရားနဲ့ဖျားမူလနှစ်ဖြာတစ္ဆာနှစ်ခုလေးခုအလွှာအင်္ဂါ12ပါတရဂုံများနှင့်3ပါအဆက်2ရက်မူလဝတ္တုံးဝါနှင့်ကာလ3ဖြာချင်းရာ20ဤရှိသွဲကိုအလွယ်ကျက်မှတ်သိစေအပ်သည်တန္တရာမှလွကြောင်းတည်အရဘုှင်ရားဘနုဲ့ရပြားမြတ်ဘုရပားါနဲ့ပြဆိုတာဘုရားနှစ်ဖြာဆိုပြီးမှအဝိဇ္ဇာနဲ့တဏှာဟုတ်ဖြတစ်ယ်ပါဘုရားနဲ့ပြဆိုတာအဝိဇ္ဇာနဲ့တဏှာဆိုတော့မြားလေထောက်လို့ရရင်နံပါတ်1အကွက်အဝိဇ္ဇာနဲ့နံပါတ်3အကွက်တဏှာကိုထောက်အောင်နော်မြားလေကထောက်ပြီးတော့ဘုရားနဲ့ပြဆိုတာမူလနှစ်ဖြာဆိုသည်မှာအဝိဇ္ဇာနှင့်တဏှာဖြစ်ပါれ။သစ္စာနှစ်ခုဆိုသည်မှာသမုဒယသစ္စာနှင့်ဒုက္ခသစ္စာဖြစ်ပါれ။အဲထောက်တဲ့ခါကျတော့တိစ္ဆာနှစ်ခုဆိုပြီးမှနံပါတ်1အကွက်သမုဒယတိစ္ဆာထောက်အောင်မယ်နော်နောက်တစ်ခါနံပါတ်2အကွက်ဒုက္ခတိစ္ဆာထောက်အောင်မယ်နံပါတ်3အကွက်သမုဒယတိစ္ဆာထောက်အောင်မယ်နံပါတ်4အကွက်ဒုက္ခတိစ္ဆာထောက်အောင်မယ်အဲ့လိုရားလေးနဲ့ထောက်အောင်နောက်ပြန်ဆိုကြည့်အောင်တိစ္ဆာနှစ်ခုဆိုပြီးမှသစ္စာနှစ်ခုဆိုသည်မှာသမုဒယသစ္စာဒုက္ခသစ္စာနံပါတ်3သမုဒယသစ္စာနံပါတ်4အကွက်မှာဒုက္ခသစ္စာဖြစ်ပါတယ်တိစ္ဆာပဇာကရုပ်ဆိုသွားတာကအတန်အားဖြင့်၄ခုဖြစ်ပေမဲ့သမုဒိယတိစ္ဆာနဲ့သမုဒိယတိစ္ဆာတူရာပေါင်းလိုက်တော့တိစ္ဆာတစ်ခုနော်ဒုက္ခတိစ္ဆာနဲ့နှစ်အကွက်ဒုက္ခတိစ္ဆာနဲ့၄အကွက်ဒုက္ခတိစ္ဆာတူရာပေါင်းလိုက်တော့ဒုက္ခတိစ္ဆာတစ်ခုတည်းပါပဲအဲ့ဒါရှုံးလိုက်တော့ဗါလေသမုဒိယတိစ္ဆာဒုက္ခတိစ္ဆာတိစ္ဆာနှစ်ခုပါပဲအကွက်အပြင်တော့၄အကွက်ဟာကာလဘဝမတူတဲ့အတွက်ကြောင့်နော်ရေတစ္ဆာနိုလေးကိုအလွာဆိုဒီမှာဆိုရယ်လေးခုအလွှာဆိုပြီးမှာအတိတ်အကြောင်းတလွှာပစ္စုပန်အကျိုးတလွှာပစ္စုပန်အကြောင်းတလွှာအနာဂတ်အကျိုးတလွှာသူဖကြစ်ပါဟုတ်တယ်ဟုတ်တယ်သူကခရိုင်ရောင်မှာရေးထားနော်ခရိုင်ရောင်မှာအတိတ်အကြောင်းတလွှာပစ္စုပန်အကျိုးတလွှာပစ္စုပန်အကြောင်းတလွာအနာဂတ်အကျိုးတလွာเนาะလေးဖို့တော့ဒီဆက်ဆိုပါအင်္ဂါ12ပါးဆိုပြီးမှာအင်္ဂါ12ပါးဆိုသည်မှာအဝိဇ္ဇာသင်္ခါရဝိညာဉ်နာမ်ရုပ်တလာယတနာဖတ်တာဝေဒနာတဏှာဥပါဒံဘဝစသာာတတိိသရမရဏဖြစ်ပါတယ်ဟုတ်ပါသုံးပါအဆက်ဆိုဒီမှာသုံးပါအဆက်ဆိုဒီမှာသင်္ခတင်ါရနှင့်ဝိညာဉ်သင်္တခစါ္ဆရေနှင့်ဝိညာဉ်တညစ္ဆာက်တစ္ဆေဒုတိယအဝဆေက်ဒကနာတော့ဝေဒနာနှင့်တဏှာတစ္ဆက်ဝေတဒတိနယာเวทนาเนี่ยตนาตะสะဆိုတော့မြားထောက်တဲ့အခါเวทนามาတစ်ချက်ထောက်အောင်မယ်ตนามาတစ်ချက်ထောက်အောင်မယ်ပြီးတဲ့အခါမှာအလယ်မှာစက်ဆိုတဲ့စကားလုံးမှာမြားကိုအဆုံးသတ်အောင်เนาะပြန်ထောက်ကြည့်ရအောင်ဒုတိယတစ္ဆက်ကတော့
ပထမတစ္ဆကပြန်စပါမယ်ခင်ဗျာပထမရတစ္ပါဆကတော့သင်္ခါရနှင့်ဝိညာဉ်တစ္ဆကဒုတိယတစ္ဆကဝေဒနာနဲ့တဏှာတစ္ဆကဖြစ်ပါတယ်တတိယတစ္ဆကကတော့ဘဝနှင့်ဇာတိတစ္ဆကဖြစ်ပါတယ်ဟုတ်ပြီ။နေရမူလာဆိုဒီမှာတဏှာနတဲ့ဏှာအဝိဇ္ဇလူာဒီမှာတဏှာနဲ့အဝိဇ္ဇာကိုဆိုလိုခြင်းဖြစ်ပါတယ်ဟုတ်ပြီ။ဝေတုံးဝဆိုဝဒီသမှုံားမဝသုံးဝဆိုဒီမှာဟောအမတိေလေမေယတောာတဲ့မှာမေယောတဲ့မှာအိရိတာဝောတိလေတာဝတ်သုံးပါအမ်အိရိတာဝောတယုတ်ကုန်မပြောသေးဘူးနဲ့ကိရိတာဝောကာတမိလေဝတောာဝတ်ကမ္မဝတ်နဲ့ဝိပါကဝတ်ဖြစ်ပါတယ်အေးကိရတာဝေသုံးပါဆိုဒီမှာကိလေသာဝတ်သုံးပါးဆိုသည်မှာအဝိဇ္ဇာတဏှာဥပါဒံဖြစ်ပါတယ်ဟုတ်တယ်များလေးနဲ့ပြထားတယ်အမိယောင်များကလေးနဲ့အေးဓမ္မဝေနှစ်ပါးဆိုဒီမှာကမ္မဝတ်နှစ်ပါးဆိုသည်မှာသင်္ခါရနှင့်ကမ္မဘဝဖြစ်ပါတယ်ဝိပါကဝေဝိပါကဝတ်ရှစ်ပါးဆိုသည်မှာဝဝိိညညာဉ်ာဉ်နာမ်ရုပ်ကာလယရဏဝေဒနာဖတ္တဝေဒနာစဇာာတိတိသရမရဏတရမရဏឧបပတိဘဝឧបပတိဘဝဖြစ်ပါတယ်ဟုတ်ပြီကာလတုံပြာဆိုဒီမှာကာလသုံးဖြာဆိုဒီမှာလွန်လေပြီးသောအတိတ်ကာလယခုဖြစ်စေပစ္စုပ္ပန်ကာလနောင်ဖြစ်လက်တန့်သောအနာဂတ်ကာလဖြစ်ပါတယ်ဟုတ်ပြီချင်းရာချင်းရ20ဆူဒီမှာအတိတ်အကြောင်းချင်းရာ5ပါပစ္စုပ္ပန်အကျိုးချင်းရာ5ပါပစ္စုပ္ပန်အကြောင်းအချင်းရာ5ပါနဲ့အနာဂတ်အကျိုးအချင်းရာ5ပါဖြစ်ပါတယ ဟုတ်ပြီအတိတ်အကြောင်းချင်းရာ5ပါဆူဒီမှာအဝိဇ္ဇာသင်္ခါရတဏှာတဏ္ဍဥပါဒံဘဝပစ္စုပန်ပစ္စုပ္ပန်အကျိုးအချင်းရာ5ပါးဆိုသည်မှာဝိညာဉ်နာမ်ရုပ်တလာယရဏဖတ္တဝေဒနာဖြစ်ပါတယ်ပစ္စုပ္ပန်အကြောင်းအချင်းရာ5ပါးဆိုသည်မှာတဏ္ဍာဥပါဒံဘဝအဝိဇ္ဇာသင်္ခါရဖြစ်ပါတယ်အနာဂတ်အကျိုးအချင်းရာ5ပါးအနာဂတ်အကျိုးချင်းရ၅ပါးဆိုဒီမှာဝိညာဉ်နာမ်ရုပ်တလာယရဏဖတ္တဝေဒနာဖြစ်ပါတယ်အသွေးရှိသွဲဆိုဒီမှာဤရှိသွဲဆိုဒီမှာဘူလနှစ်ပြားကတတွဘူဲလနှစ်ပြားဆက်ဝိုင်းတွေမှာထောက်ပြရတယ်ဘူလနှစ်ပြားကဘူတလတွနှစ်ဲပြားတွဲသစ္စာနှစ်ခုကတဘုရားတွေ၄ခုအလွှာတွဲဒီကလောတွေအင်္ဂအင်ါ္ဂါ7ပါး12ပါးတွဲ3ပါးအစတ်တွဲဝတ်ဘုသုတံးော်ပါးတွဲကာလ3ဖြာတွဲချင်းရာ20တွဲစုစုပေါင်း10တွဲဖြစ်ပါတယ်ဟုတ်ပြီအဲ့ဒါဖြစ်ရင်ဒီပရိစ္ဆေသုံးပါးစေဝံကိုပြန်ကြည့်မယ်ဒီမှာနော်ဟုတ်အစေလကတ္တပါတုအစေလကတ္တပါတုနိဒာနဝေကတန်ယုတ်ပါဠိတော်နိဒာနဝေကတန်ယုတ်ပါဠိတော်အာဟာရဝေမာလာတဲ့အစေလကတ္တပါတုတဲ့အဲ့ဒီတော့ကိုဖတ်ကြည့်အောင်ဘာဥပမလားမသိဟုတ်ဦးဆင်းပြန်ကျမဖတ်ရမှာလားဟုတ်ကဲ့ဟုတ်အစေလကတ္တပတုတိဆင်းရဲကိုကိုယ်တိုင်ပြုတ်အပ်ပါသလောနှစ်ဆင်းရဲကိုသူတပါပြုတ်အပ်ပါသလောသုံး
ဆင်းရဲကိုကိုယ်တိုင်လည်းပြုအပ်သူတစ်ပါးလည်းပြုအပ်ပါသလော၄ဆင်းရဲသည်ကိုယ်တိုင်ပြုအပ်သည်လည်းမဟုတ်သူတစ်ပါးပြုအပ်သည်လည်းမဟုတ်အကြောင်းမဲ့ဖြစ်ပါသလော၅ဆင်းရဲသည်မရှိပါသလော၆တင်သည်ဆင်းရဲကိုမသိမမြင်ပါသလောတင်တို့အယူနှင့်အဖြေထုတ်ကြည့်ပါဖျားအယူနှင့်တိုက်ကြည့်ပါအစေလကတ္တပတုတိအစခုနှင့်အကျွန်ုပ်သည်ဤသို့ကြားနာခဲ့ရပါသည်အခါတပါး၌မြတ်စွာဘုရားသည်ရာဇဂြိုလ်ပြည်ရှင်းနှင့်တို့ကိုအစာကျွေး၍မွေးရာဖြစ်သောဝေလူဝန်ကျောင်း၌တည်င်းသုံးနေတော်မူ၏ထိုအခါမြတ်စွာဘုရားသည်နာနဲ့အခါ၌တင်ကန်းကိုပြင်ဝတ်၍တပိတ်တင်ကန်းကိုယူပြီးလျင်ရာဇဂြိုလ်ပြည်သို့ဆုံးခံဝင်တော်မူ၏အစေလကတ္တပသည်ကြွလာသောမြတ်စွာဘုရားကိုအဝေးမှမြင်လေလျှင်မြတ်စွာဘုရားထံသို့ချဉ်ကပ်၍မြတ်စွာဘုရားနှင့်အတူဝမ်းမြောက်ဝမ်းသာနှုတ်ဆက်ပြောဆို၏ဝမ်းမြောက်ဖွယ်အမှတ်ရဖွယ်စကားကိုပြောဆိုပြီးပြီးဆုံးစေပြီးလျှင်တခုသောနေရာ၌ရပ်တည်ပြီးသောအရှင်ဂေါတမသည်အကျွန်ုပ်တို့၏အမေးကိုဖြေကြားခြင်းငှာခွင့်ပြုခဲ့ပါမူအကျွန်ုပ်တို့သည်အရှင်ဂေါရမအားတစုံတစ်ခုသောအကြောင်းအရာကိုမေးလိုပါကုန်၏ဟုလျှောက်၏ကတ္တပမေးချိန်မဟုတ်သေးရွာတွင်သို့ဝင်ဆွဲဖြစ်ကုန်၏ဟုမိတ်တော်မူ၏နှစ်ချိန်မြောက်လည်းအစေလကတ္တပသည်မြတ်စွာဘုရားအားအရှင်ဂေါရမသည်အကျွန်ုပ်တို့၏အမေးကိုဖြေကြားခြင်းငှာခွင့်ပြုပါလျှင်အကျွန်ုပ်တို့သည်အရှင်ဂေါရမအားတစုံတစ်ခုသောအကြောင်းအရာကိုမေးလို့ဘာကုံဤဟုလျှောက်၏လျှောက်၏ကတ္တပမေးချိန်မဟုတ်သေးရွာတွင်သို့ဝင်ဆဲဖြစ်၏ဟုမိန့်တော်မူ၏သုံးချိန်မြောက်လည်းအစေလကတ္တပသည်ဖျားရှင်အားအရှင်ဂေါရမခွင့်ပြုလျင်အကျွန်ုပ်တို့၏အမေးကိုဖြေကြားခြင်းငှာခွင့်ပြုပါလျင်အကျွန်ုပ်တို့သည်အရှင်ဂေါရမအားတစုံတစ်ခုသောအကြောင်းအရာကိုမေးလိုပါကုန်၏ဟုလျှောက်၏ကတ္တပမေးချိန်မဟုတ်သေးရွာတွင်သို့ဝင်ဆဲဖြစ်၏ဟုမိန့်တော်မူ၏ဤသို့မိန့်တော်မူသည်ရှိသောအစေလကတ္တပသည်မြတ်စွာဘုရားအားအကျွန်ုပ်တို့သည်အရှင်ဂေါရမကိုများစွာမမေးလိုပါကုန်၏ဟုလျှောက်၏ကတ္တပမေးလိုသောအကြောင်းအရာကိုမေးလော့ဟုခွင့်ပြုတော်မူ၏တအရှင်ဂေါရမအတုပါနီဆင်းရဲကိုကိုယ်တိုင်ပြုအပ်ပါသလောကတ္တပဤသို့မဆိုလင့်ဟုမြတ်စွာဘုရားမိန့်တော်မူ၏နှင့်အရှင်ဂေါရမအတုပါနီဆင်းရဲကိုသူတပါးပြုအပ်ပါသလောကတ္တပဤသို့မဆိုလင့်ဟုမြတ်စွာဘုရားမိန့်တော်မူ၏၃အရှင်ဂေါရမအတုပါနီဆင်းရဲကိုကိုယ်တိုင်လည်းပြုအပ်သူတစ်ပါးလည်းပြုအပ်ပါသလောဟုမေးလျှောက်ပြန်၏ကတ္တပဤသို့မဆိုလင့်ဟုမြတ်စွာဘုရားမိန့်တော်မူ၏၄အရှင်ဂေါရမအတုပါနီဆင်းရဲသည်ကိုယ်တိုင်ပြုအပ်သည်လည်းမဟုတ်သူတစ်ပါးပြုအပ်သည်လည်းမဟုတ်အကြောင်းမဲ့ဖြစ်ပါသလောကတ္တပဤသို့မဆိုလင့်ဟုမြတ်စွာဘုရားမိန့်တော်မူ၏၅အရှင်ဂေါရမအတုပါနီဆင်းရဲသည်မရှိပါသလောကတ္တပဆင်းရဲသည်ဆင်းရဲမရှိသည်မဟုတ်ကတ္တပဆင်းရဲရှိသည်သာသည်ထို့ဖြစ်လျှင်၆အရှင်ဂေါရမသည်ဆင်းရဲကိုမသိမမြင်ပါသလောကတ္တပငါသည်ဆင်းရဲကိုမသိမမြင်သည်လည်းမဟုတ်ကတ္တပငါသည်ဆင်းရဲကိုသိ၏ဆင်းရဲကိုမြင်၏အရှင်ဂေါရမအတုပါနီဆင်းရဲကိုကိုယ်တိုင်ပြုအပ်ပါသလောဟုဤသို့မေးသည်ရှိသောကတ္တပဤသို့မဆိုလင့်ဟုဆိုပြီး၏အရှင်ဂေါရမဆင်းရဲကိုသူတပါးပြုပါသလောဟုမေးသည်ရှိသောကတ္တပဤသို့မဆိုလင့်ဟုဆိုပြီး၏အရှင်ဂေါရမဆင်းရဲကိုကိုယ်တိုင်လည်းပြုအပ်သူတစ်ပါးလည်းပြုအပ်ပါသလောဟုဤသို့မေးသည်ရှိသောကတ္တပ
ဤသို့မဆိုလင့်ဟုဆိုပြီး၏အရှင်ဂေါတမဆင်းရဲသည်ကိုယ်တိုင်လည်းပြုအပ်သည်မဟုတ်သူတစ်ပါးလည်းပြုအပ်သည်မဟုတ်အကြောင်းမဲ့ဖြစ်ပါသလောဟုဤသို့မေးသည်ရှိသောကတ္တပာဤသို့မဆိုလင့်ဟုဆိုပြီး၏အရှင်ဂေါတမဆင်းရဲဟုသည်မရှိပါသလောဟုဤသို့မေးသည်ရှိသောကတ္တပာဆင်းရဲသည်မရှိသည်မဟုတ်ကတ္တပာဆင်းရဲသည်ရှိသည်သာတည်းဟုဆိုပြီး၏တို့ဖြစ်လျင်အရှင်ဂေါတမသည်ဆင်းရဲကိုမတိမမြင်ပါသလောဟုဤသို့မေးသည်ရှိသောကတ္တပငါသည်ဆင်းရဲကိုမတိမမြင်သည်မဟုတ်ကတ္တပငါသည်ဆင်းရဲကိုတိ၏ဆင်းရဲကိုမြင်၏ဟုဆိုပြီး၏အရှင်ဖျားမြတ်စွာဘုရားသည်အကျွန်ုပ်အားဆင်းရဲကိုပြောကြားတော်မူပါလောမြတ်စွာဘုရားသည်အကျွန်ုပ်အားဆင်းရဲကိုခေါ်ကြတော်မူပါလောကတ္တပထိုသူသည်ပြုဤထိုသူသည်ခံစား၏ဟု၍အစကပင်ရှိခဲ့သောဆင်းရဲကိုကိုယ်တိုင်ပြုအပ်၏ဟု၍ဆိုသောသူသည်တတ္တရအယူသို့ရောက်၏ကတ္တပသူတစ်ပါးပြုဤသူတစ်ပါးခံစား၏ဟုအစကပင်ရှိခဲ့သောဝေဒနာနှိပ်စက်စဉ်ဆင်းရဲကိုသူတစ်ပါးပြုအပ်၏ဟု၍ဆိုသောသူသည်ဥစေတာဒိဋ္ဌိသို့ရောက်၏ကတ္တပထိုနှစ်ပါးသောအစွန်းတို့ကိုမကတ်ရောက်မူ၍အလေအလတ်အားဖြင့်မြတ်စွာဘုရားတရားဟောတော်မူ၏မတိမှုအဝိဇ္ဇာအကြောင်းခံကြောင့်ပြုစီရင်မှုသင်္ခါရတို့ဖြစ်ကုန်၏ပြုစီရင်မှုသင်္ခါရအကြောင်းခံကြောင့်တိမှုဝိညာဉ်ဖြစ်၏ဤတို့လျှင်အလုံးစုံသောဆင်းရဲအစုဖြစ်ပေါ်၏မတိမှုအဝိဇ္ဇာဤသာလျှင်အရဟတမဲ့ဖြင့်အကျွင်းမဲ့ချုပ်ခြင်းဖြင့်ချုပ်ခြင်းကြောင့်ပြုစင်ရင်မှုသင်္ခါရတို့ချုပ်ကုန်၏ပြုစင်ရင်မှုသင်္ခါရတို့ချုပ်ခြင်းကြောင့်တိမှုဝိညာဉ်ချုပ်၏ဤတို့လျှင်အလုံးစုံသောဆင်းရဲအစုချုပ်၏ဤတို့ခေါ်တော်မူသည်ရှိသောစေလကတ္တပတိမြတ်စွာဘုရားအားဤစကားကိုလျှောက်၏ရှင်ဘုရားတရားတော်သည်အလွန်နှစ်သက်ဖွယ်ရှိရတကားအရှင်ဘုရားတရားတော်သည်အလွန်နှစ်သက်ဖွယ်ရှိရတကားအရှင်ဘုရားမှောက်၍ထားသောဝတ္ထုကိုလှံပြီးတကယ်သို့၎င်းမျက်စိအမြင်ရှိသောသူတို့သည်အစင်းတို့ကိုမြင်ကြကုန်လတ္တဟုအမိုက်မှောင်၌စီမီးတန်ဆောင်ကိုဆောင်ပြပြီးတကယ်သို့၎င်းဤအတူသာလျှင်မြတ်စွာဘုရားသည်အကြောင်းမျိုးမျိုးဖြင့်တရားတော်ကိုပြတော်မူပါ၏အရှင်ဘုရားထိုအကျွန်ုပ်သည်မြတ်စွာဘုရားကိုကိုးကွယ်ကကိုးကွယ်ရာဟု၍စီကပ်ပါ၏တရားတော်ကိုလည်း၎င်းကိုးကွယ်ရာဟု၍စီကပ်ပါ၏တန်ခါတော်ကို၎င်းကိုးကွယ်ရာဟု၍စီကပ်ပါ၏အရှင်ဘုရားအကျွန်ုပ်သည်မြတ်စွာဘုရား၏အထံတော်၌ရှင်အဖြစ်ယဟန်အဖြစ်ကိုရလိုပါ၏ဟုလျှောက်၏ကတ္တပသာသနာတော်မှတပါးသောအယူကိုယူဘူးသူသည်ဤဓမ္မဝိနည်းသာသနာတော်၌ရှင်အဖြစ်ကိုရလိုမှုပဇင်းဖြစ်ကိုရလိုမှုလေးလတို့ပတ်လုံးအစမ်းကျင့်သုံးရ၏လေးလလွန်သောအခါယဟန်တို့သည်နှစ်သက်သောစိတ်ရှိကြလျင်ရှင်ပြုပေးကြကုန်၏ယဟန်ဖြင့်ယံပဇင်းပြုပေးကြကုန်၏စင်စစ်တော်ကဤအရာ၌ငါဖျားသည်ပုပ်ကိုဤထူးခြားသည်ဤအဖြစ်ကိုတည်တော်မူ၏မိန့်တော်မူ၏ရှင်ဖျားသာသနာတော်မှတပါးသောအယူကိုယူဘူးသူသည်ဤဓမ္မဝိဇ္ဇရယဝိနယသာသနာတော်၌ရှင်ဖြစ်ကိုရလိုမှုပဇင်းဖြစ်ကိုရလိုမှုလေးလပတ်လုံးအစမ်းကျစ်သုံးရမည်လေးလလွန်သောအခါယဟန်တို့သည်နှစ်သက်သောစိတ်ရှိကြလျင်အကယ်၍ရှင်ပြုပေးကြကုန်မှယဟန်ဖြစ်ရန်ပဇင်းပြုပေးကြကုန်မှုအကျွန်ုပ်သည်လေးနှစ်တို့ပတ်လုံးအစမ်းကျင့်သုံးပါမည်ယဟန်လေးနှစ်လွန်ပြီးသောအခါယဟန်တို့သည်နှစ်သက်သောစိတ်ရှိကြလျင်ရှင်ပြုပေးတော်မူကြပါကုန်ယဟန်ဖြစ်ရန်ပဇင်းပြုပေးတော်မူကြပါကုန်၏
Bagong hu shao yi, sila gatabadi, nyaswa pya yi, atano nai, shen a piku yali yi, bazin piku yali yi, bazin piwi majadi do, shen gatabadi, diyo de, singing ya do galaye, mame malio, bienswa ato di piwi, neiban do silutado, sing, shilie, nedi shido, gongswa dalin, Aya tondo, lu bauma, aya matondo, ye ham boundo, winyo jado, a mugong, damia lula ato, a two machido, a chimia e song pito, a rehat dapogo, majami, yakubo wa naipe, porain to don yampshe, to don yampshe, miamma bulia, shau yu nia e. Braidere ne mu sadi gombi, miado a jingo. Chintong bibi, e met Kesa alunga, the bado pube Kesa, Mashiro bi hu di e, a shen katabadi, Jehanda rudwe, the ba abawin pi e. Sela katabato, a rahout, met wet, nita na wet, bal tayo. Hey, Dabin, Luyenga Shingodama dokago. โบราณอยู่บาดล่ะไม่มีโบราณอยู่บาดล่ะเนาะดีทุกข์ขาสระสิ้นเยบ่สิ้นเยสระบาบอกได้ขันธ์ทุกข์ขาสิ้นเยขันธ์ทุกข์ขาสิ้นเยเลยดูดูแลติมันคุยฤทธิ์จัดฤทธิ์ได้ติล่ะดูรู้พ้านรู้สิ้นดูรู้ย้ายรู้สิ้นนาเลยถ้าสิ้นเยเลยสระดูรู้ติล่ะดูดีสิ้นเยก็ดีจ๋าเลยดูดูเรื่อง ဒုတိယဆင်းရဲဆင်းရဲကိုပြောကြတယ်ဒီဆင်းရဲဒါဒီတိတာကပါလဲဆိုရင်တကယ်ပရမတ္ထဆင်းရဲဒုက္ခတိတာမဟုတ်ဘူးခန္ဓာကိုယ်နာကျင်ကြိုက်ခဲ့သုံးတရားအစင်မပြေတာတို့ပါတို့ဒုက္ခရောက်တာတို့လောကဓာတ်နဲ့ရင်းဆိုင်ရတာတို့အဲ့ဒါဆင်းရဲလို့ပြောဒီလိုတိကြယူဆကြတာပေါ့နော်တကယ်ကိုပရမတ္ထတရားခန္ဓာ၅ပါးယုတ်တရားနံတရားတို့ ဖြစ်ပြနေတဲ့ဆင်းရဲကိုသူတို့မသိပါဘူးအဲ့တော့ဒီဆင်းရဲကိုမိမိကိုယ်တိုင်ပြုပါသလားမိမိကိုယ်တိုင်ပြုအပ်ပါသလားဒီဆင်းရဲကိုကိုယ်တိုင်လုပ်သလားဒါဆင်းရဲကိုကိုယ်လုပ်လို့ကိုဖြစ်တာလားဒီလိုပေါ့ဆင်းရဲကိုဒီခန္ဓာဒုက္ခဆင်းရဲကိုသူတို့ကပြုလို့ဖြစ်သလားဒီဆင်းရဲခန္ဓာဒုက္ခဆင်းရဲခန္ဓာကိုကြီး သူတို့ဘာပြုတ်ပေးလိုက်လို့ဖြစ်သလားဒီလိုအတိတ်ကိုနော်ဒီဆင်းရဲဟာတို့မဟုတ်ကိုယ်တိုင်ပြုတ်သူတို့ဘာလဲပြုတ်ဒီလိုကိုရောသူရောပြုတ်လုပ်ပေးလိုက်လို့ဒီဆင်းရဲဒုက္ခဖြစ်ပေါ်လာသလားဒီလိုပေါ့နော်နောက်ဆင်းရဲဒုက္ခကိုယ်တိုင်ပြုတ်တာလည်းမဟုတ်သူများပြုတ်တာလည်းမဟုတ် အလိုလိုအကြောင်းပဲပေါ့အကြောင်းပဲအလိုလိုဖြစ်ပေါ်လာသလားဆင်းရဲမရှိဘူးလားဆင်းရဲကိုမသိဘူးလားဒီကပါလေမေကွန်6ချက်ဟုတ်လားဒါဥစဉ်မရယူမလားဒါဥစဉ်မြင့်မြင်ပါဗျာ6ချက်ပါဗျာဒါပြီနော်ဒီဆင်းရဲကိုပါလေကိုယ်တိုင်ပြုတာသူတို့ဘာပြုတာလားမြင်နော်ဆင်းရဲကိုယ်တိုင်ပြုတာလားသူဘာပြုတာလားကိုကိုရောသူရောဘုရားပေါင်းပြီးတော့ပြုတာလား เนาะนอกจากซิ่งหาดีกาတော့ဟောလာကိုယ်တိုင်ပြုတာလည်းမဟုတ်သူများပြုတာလည်းမဟုတ်အလိုလိုအကြောင်းပဲဖြစ်သလားဒီซิ่งရဲ့ဆိုတာရှိဘူးလားဒီซิ่งရဲ့ဒုက္ခဆိုတော့ဟိုတောင်မသိဘူးလားလို့ဘေးဖွန်6ချက်เนาะအဲ့ဒါပြန်ပရိစ္ဆာတုံးကဇဝိုင်းဟိုပါအောင်เนาะဇဝိုင်းဇဝိုင်းနဲ့ကြည့်ပြီးတော့ဒါမဟုတ်ဆိုတော့ဘုရားကြီးဟောထားတာရှိပါရှင်းပြထားတာ ချောက်ချက်မေးတယ်နော်ဆီလာကတ္တဘာကသက်စွာဘုရားအဲ့ဒီဆီလာကတ္တဘာနဲ့ခုနကမေးလျှောက်တဲ့အချိန်မှာရာဇီဂျိုမျိုးတွေမှာနော်ရာဇီဂျိုမျိုးတွေမှာရာဇီဂျိုမျိုးတွေမှာရာဇီဂျိုမျိုးတွေမှာသက်စွာဘုရားဆွမ်းခံကြွားတဲ့အချိန်နော်ဆယ်ဝိုင်းပဲဆယ်ဝိုင်းဒေသနာပဲဒီမှာဖော်ပြထားအောင်နော်ဒါမှတ်မိလောက်ပါပြီနော်
ဒါကြီးဥစဉ်မြတ်မှတ်မိပြီမဟုတ်လားသင်ပါဗျာဒုက္ခကိုဒီဆင်းရဲဒုက္ခခန္ဓာကိုဟုတ်ဘူးမိပြုတာလားမိပြုလို့ရတာလားဘအလိုများမပြုပလို့ြုရတာတာလားမိမိကိုမိရောပြုတသော့ူရောနှုတ်ဥသားပြုလို့ရတာလားဒါမှတ်မိပါဘူးနော်သင်ပါဗသူျာများပြုတာလည်းမဟုတ်ကိုပြုတာလည်းမဟုတ်အကြောင်းမဲ့အလိုလိုဘဖြစ်လတို့ာဖလြေစ်တာဒီဒုက္ခဆင်းရဲဆိုတာတကယ်ရှိသလားဒီဒုက္ခဆင်းရဲကိုမသိဘူးလားမသိဘူးလားအဲ့ဒါမဲ့နော်အဲ့ဇဝိုင်းဒေသနာပဲကြည့်ရအောင်နော်6ချက်ရပြီမဟုတ်လားသိပါဗျအာញ៉ាំញ៉ាំកောင်းကြပါလေဒါကြီးဥစဉ်မြင်နော်ကဲဒီတော့ဒီဒုက္ခဆင်းရဲဟာမိမိပြုလို့ဖြစ်တာလားကိုလုပ်လို့ကိုဖြစ်တာလားအဲ့ဒီအချိန်မြတ်စွာဘုရားဝေလူဝံကြောင့်နော်ဗိမ္ဗိတာရမင်းတရားဆောက်လို့လူတန်းထားတဲ့ဝေလူဝံကြောင့်မြတ်စွာဘုရားယဟန်တံဃာတော်ရင်းနဲ့သတင်းသုံးနေတဲ့အချိန်တဲ့နော်အဲ့ဒီအချိန်မှာမြတ်စွာဘုရားဆုံးခံခြင်းဆုံးခံကြွတာကိုဆုံးခံကြွတယ်ကလမ်းမှာအစေရကတ္တဗမြတ်စွာဘုရားကိုမြင်တဲ့အဝေးကအစေလကတ္တဗအစေလဆိုတာအဝတ်မရှိဘူးအဆိုတာမရှိဘူးစေလအဝတ်မရှိဘူးကတ္တဗဆိုတာနာမည်မျိုးရနာမည်ပေါ့ဒါအစေလကတ္တဗအဝတ်မရှိရဲ့တိတ်ကတိတိတ်တိတက်ကတွန်းပေါ့နော်ဂျိန်းဘာသာဝင်ဂျိန်းဖုန်ကြီးဖြစ်ပေါ်များပါတယ်ဒီအိန္ဒိယမှာဘူးလည်းရှိပါတယ်အဝတ်မရှိတဲ့ဂျိန်းဖုန်ကြီးအဲ့တော့မြတ်စွာဘုရားကိုမေခွန်းတစ်ခုလောက်မေးပြစေလို့ပြောတော့မြတ်စွာဘုရားဒီအချိန်မေခွန်းမေးဖို့အချိန်မဟုတ်သေးဘူးကတ္တဗာအာဆွမ်းမာပြဆွမ်းကြွနေတယ်ဟောမင်းလည်းဆွမ်းကြွနေတယ်ပေါ့သူလည်းဆွမ်းကြွနေတယ်သူလည်းတိတ်တိတက်ကတော့ဆိုသူလည်းပဲဆွမ်းချင်းဆွမ်းကြွနေတာဖြစ်မှာဒီမြတ်စွာဘုရားမြင်တော့သူမေခွန်းမေးချင်တယ်နောက်မြတ်စွာဘုရားကြွသွားတော့နောက်ကလိုက်ဆွမ်းနောက်ကလိုက်တော့ရှင်ကြီးကတော့ဒီလိုမေခွန်းတစ်ခုလောက်မေခွန်းပြုပါမေခွန်းပြုရင်ဒီလိုမေ့ရှင်တော့ပါဆရာပြားဒီအချိန်မေခွန်းမေ့တဲ့အချိန်မေ့ရမယ့်အချိန်မဟုတ်သေးဘူးပြဲလိုက်တယ်ပေါ့နော်နောက်တစ်ခါတတိယဒီချိန်လဲခါလိုက်သွားပြီးတော့ရှင်ကတော့ဒီလိုမေခွန်းအများကြီးမဟုတ်ပါဘူးတဲ့ဟုတ်လားအများကြီးမဟုတ်ပါဘူးနေနေပါပါပေါ့เนาะသူသိရင်လို့ဒါမေးပြရစေမေးခွန်းပြုရင်မေးရှင်လို့ပါဆိုသုံးချိန်မြောက်မှာမြတ်စွာဘုရားကဒါမေးခွန်းပြုဘာလို့ဆိုတော့အလွယ်တကူရှင်ကြီးကတော့မေးလိုက်တာ ਨੇ အလွယ်တကူဖြေကြတယ်ဆိုတဲ့အစားဒီလိုအလွယ်ထင်သွားမှလဲစိုးတယ်ဒါလည်းတစ်ပိုင်းပါเนาะဒီတော့မြတ်စွာဘုရားအဲ့ဒါသူ့ကိုစွဲထားတယ်နောက်တူအဝေးကတွက်တွက်လျှောက်လာတဲ့အခါကျတော့မြတ်စွာဘုရားမိဖို့အတွက်ဆိုတော့ပင်ပန်းလာလေပါပါကောင်းပါမမောနေသေးဘူးမမောနေသေးအဲမောပြေဖို့အတွက်လည်းပဲမြတ်စွာဘုရားကအချိန်ဆွဲထားတဲ့နေထားဖြစ်ပုံတွေရပါတယ်အဲ့ဒါနဲ့မြတ်စွာဘုရားကမေခွန်းပြုတဲ့အခါကျတော့မေးလိုက်တာပေါ့နော်ဒီခန္ဓာဟာရှင်းရတယ်သူကတော့အပေါ်ရရှင်းရပြောတာပါဒီအပေါ်ရရှင်းဒီရထားတဲ့ဒီခန္ဓာဟာကိုယ်လုံးလို့ကိုရတာလားတဲ့တို့မဟုတ်သူများလုံးလို့ရတာလားဟုတ်လားမိမိရောကိုရောသူရောနှုတ်တာပြုလုံးလို့ရတာလားဟင်ပြီးတော့ဒီခန္ဓာကိုယ်ကြီးဟာအလိုလိုဖြစ်တာလားပြီးတော့ဒုက္ခရှင်းရဆိုတာမရှိလားပြီးတော့ဒုက္ခရှင်းရဆိုတာရှိတယ်ဆိုတာမသိလားဟုတ်လားရှင်းကိုမသိဘူးလားမေခွန်း6ချက်မေးလိုက်တယ်เนาะအဲ့တော့ပရိသတ်သုံးပါဆယ်ဝိုင်းဒေသနာနဲ့ကြည့်လိုက်ပါဆယ်ဝိုင်းဒေသနာနဲ့ကြည့်လိုက်တဲ့အခါကျတော့နံပါတ်1အကွက်မှာဆယ်ဝိုင်းဒေသနာကဟုတ်လားအင်္ဂါ12ပါးတွေကပိဿုပ္ပံအင်္ဂါပေါ့ဝိညာဉ်နာယုတ်တလာယတနာအတ္တဝေဒနာလို့ဟုတ်လားခန္ဓာဘယ်နှပါလဲဆိုရင်ခန္ဓာ၅ပါးเนาะ
ဒါကြီးဥစဉ်နဲ့ခန္ဓာဗေဒဘာလဲကြားလားသင်ပါခန္ဓာခ၅န္ဓပာါးပါဗျာအဲ့ဒါ၅ပါးပြောကြည့်အောင်ဝိညာဉ်ဝိညာဉ်နာယုတ်သရယတနာဖတ်တာဝေဒနာခန္ဓာဗေဒဘာခန္ဓာ၅ပါးပါဗျာတစ္ဆာနဲ့ကြည့်လိုက်ဘာတစ္ဆာလဲဒုက္ခတစ္ဆာပါဗျာဒုက္ခတစ္ဆာနော်ဝိညာဉ်ဆိုတာစိတ်ပဲနော်အပရိစ္ဆာသုံးဥပမာယူပြောရတယ်ဝိညာဉ်ကပရိဒိရေဝိညာဉ်ပရိဒိရေဝိညာဉ်ဆိုတာအမေ1 byte စပြီးတော့စတင်ဖြစ်တဲ့စိတ်ပရိဒိရေဝိညာဉ်ပြီးရင်ဘဝတ္တိဝိညာဉ်နော်ဘဝတ္တိဝိညာဉ်နဲ့သွားတာပရိဒိရေဝိညာဉ်စိတ်အတစ်ချက်ပဲဖြစ်တယ်အတစ်ချက်ဖြစ်ပြီးရင်ပရိဒိရေဝိညာဉ်စိတ်ကနေပြီးတော့ရောက်သွားတယ်ဘဝတ္တိဝိညာဉ်စိတ်ကရောက်သွားတယ်အဲ့ဒါဝိညာဉ်ပေါ့စိတ်နာယုတ်တဲ့နာယုတ်ဆိုတာစေတသိက်ရုပ်စရာဖောက်ပြန်ပြောင်းလဲတဲ့တရားသလာယတနာမျက်စိအကြည့်နာအကြည့်ရှာအကြည့်ပိုးအကြည့်မနောဆိုတဲ့စိတ်ပါဒမြင်တွေ့မှုပါဒကြားတွေ့မှုပါဒနားတွေ့မှုပါဒစားတွေ့မှုပါဒထိတွေ့မှုပါဒကြံတွေ့မှုပါဒဝေဒနာခံစားမှုဆိုတဲ့ခန္ဓာ၅ပါးပါနော်အဘိဓမ္မာအနေနဲ့ပြောလိုက်မယ်ဆိုလို့ရှိရင်ခန္ဓာ၅ပါးဝိညာဉ်ဆိုတဲ့ဝိညာဉ်နဲ့ခန္ဓာနော်နာယုတ်ထေကယုတ်ဆိုတာရူပခန္ဓာရအဆုံးနာမှာဝေဒနာဆိုဝေဒနာခန္ဓာဒီနာယုတ်ထေကနာယုတ်ထေမှာတင်ညာပါတယ်နာထေမှာတင်ညာစေတသိက်တင်ညာသိက်ခန္ဓာဖတ္တကသင်္ခါရခန္ဓာเดี๋ยวว่าวิญญาณเทศก็สิทธิ์ค่ะวิญญาณในขันธ์ดีตละยนะเทศก็เนาะญัสสินานครชาโกดารูปขันธ์มโนคือสิทธิ์ค่ะวิญญาณในขันธ์อะล่ะดุยาดุยาอารมณ์ปล่อยในขันธ์5บาอภิธรรมนี้อย่างเช่นรูปขันธ์เวทนาขันธ์ติญญะขันธ์ติงคะเรขันธ์วิญญาณในขันธ์ขันธ์เป็นว่าเลยขันธ์5บาครับอ่าอภิธรรมนี้อย่างขันธ์5บาที่ค่ะไรอุเซนเนี่ยคณะเราเยอะแยะจิตเลยมาอ๋อรูปขันธ์รูปขันธ์ติเวทนาขันเวธท์นาขันธ์ติญญะขันธ์ติงคาระขันธ์วิญญาณขวันธิ์ญญาณขันธ์ขันธ์5บาเนาะขันธ์5บาติสสาเว้ยเลยเนาะบาติสสาดุขลูกะค้าติสสาติสสาปริสาทองค์ว่าเซวันเดชนาอวาเป็ดตู้ยะอื่นเดมาตู้เป็ดเป็ดดาดุขะติสสาအလွာအနေနဲ့ပြောရင်ဘာအလွာလဲ Facebook ကအကျိုးတလွာနော်ကာလအနေနဲ့ပြောရင် Facebook ကကာလနော်ချင်းရအနေနဲ့ပြောရင် Facebook ကအကျိုးချင်းရ၅ပါနော်အင်္ဂါနဲ့ပြောရင်ဟုတ်လား Facebook ကအင်္ဂါ၅ပါနော်အဲဒါသူကဒီခန္ဓာကိုသိတာမဟုတ်ဘူးဒီခန္ဓာရဲ့အပေါ်ယံပေါ့နော်ယောက်ျားမိမာပုဂ္ဂိုလ်တတ္တဝါဆိုတဲ့ဒီခန္ဓာကိုသူကပုပ်ပေါ်အနေနဲ့တက်ပြီးတော့မေးတာဒီစေလကတ္တပါကနော်ပုပ်ပေါ်အနေနဲ့တက်ပြီးတော့မေးတာဟာလာဒါကြီးဥစဉ်မြင့်ဆိုတဲ့ခန္ဓာသူကဒီလူကိုပဲပြောတာပေါ့သူကဒီပရမတ်ယုတ်ရောက်မေးတတ်တာမဟုတ်ဘူးပရမတ်ယုတ်နံရောက်မေးတတ်တာတိတတ်တာမဟုတ်ဘူးသူကအပေါ်ယံဒီလူတွေဟာအိုတယ်နားတယ်သေးတယ်ဒါတော့တိတတ်တာပဲနော်ဒါပါလေငါပြေးဆိုင်ရင်ဆင်းရဲတဲ့စိတ်ဘေးတွေပါတယ်ကြုံရင်ဆင်းရဲတယ်ဒါတွေကိုသူကဆင်းရဲတယ်ပေါ့နော်ဒါလည်းဆင်းရဲတယ်ဆိုတိတယ်ဒီဆင်းရဲတော့တိတယ်အဲ့တော့ဒီခန္ဓာဟာပညာတွေကပြောမယ်ဆိုရင်တော့ပုဂ္ဂိုလ်တ attva ယောက်ျားမိမာဟုတ်လားမောင်ဖြူဒဂါယိဥစဉ်မြင့်ဟုတ်လားဒဂါယိဥမင်းမင်းလိုင်းဟုတ်လားအဲ့လိုဆိုဒါနာမည်တွေပေါ့နာမည်တွေတကယ်ရှိတာမဟုတ်ပါဘူးဒီနာမည်တွေကမရှိလည်းမရဘူးဒါလောကနေပြည်မှာသုံးဆွဲဖို့ခေါ်ဖို့ဆက်ဆံဖို့ဒါရှိရမယ်ဒါပေမဲ့ဒီနာမည်လောက်ကိုသိပြီးတော့ဒီနာမည်ကိုအဟုတ်ထင်တယ်လို့ရှိရင်လည်းသိပါမရောက်ဘူးအဲ့တော့ဒီနာမည်ရဲ့တရားဖြစ်တဲ့မဲ့ခေါ်ထားတဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်ဉာဏ်အမြင်နဲ့ကြည့်လိုက်မယ်ဆိုရင်ခန္ဓာ၅ပါးရုပ်တရားနဲ့နာတရားဒါကြီးဥစဉ်မြင့်ဆိုတာလေခန္ဓာ၅ပါးပဲဒါကြီးဥမင်းမင်းလိုက်ဆိုတာလေခန္ဓာ၅ပါးပဲ။ဒါလေဝေဒနာဝိညာဏယုတ်တာလာယနာဖတ်တာဝေဒနာခန္ဓာ၅ပါး
နောက်ရူပခန္ဓာဝေဒခန္ဓာတေညခန္ဓာတင်္ခါရခန္ဓာဝိညာဉ်ခန္ဓာဟောသုတ္တန်နည်းနဲ့ပြောရင်မယ်ဆိုရင်ပရိစ္ဆသုံးပါးခန္ဓာ၅ပါးသုတ္တန်နည်းခန္ဓာ၅ပါးဆိုတာဘာလဲဝိညာဉ်နာယုတလာယနာဘာသာဝေဒနာဟုတ်လားအဘိဓမ္မာနည်းခန္ဓာ၅ပါးဆိုတာကအဘိဓမ္မာနဲ့ပြောမယ်ဆိုရင်ရူပခန္ဓာဝေဒနာခန္ဓာတေညခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာဒီနာမည်အခေါ်ဝေါ်နည်းနည်းလေးဟုတ်လားပွဲပြသလိုထင်ရပါမယ်အတူတူပဲတခါကြီးဥစဉ်မြေနော်ကျင်းပါဗျာသုတ်တန်နည်းနဲ့အဘိဓမ္မာနည်းနော်သုတ်တန်သဘောနဲ့အဘိဓမ္မာသဘောဒီနှမျိုးကိုရှင်းပြီးတော့ဟုတ်လားဒါပြောပြတာပါအဲ့တော့ဒီခန္ဓာ၅ပါးတကယ်ရှိအမှန်ရှိတဲ့တရားတခါကြီးဥစဉ်မြေဆိုတာနာမည်အဲ့ဒါနာမည်မှတ်ထားတဲ့ဒီဘောဓိကဟုတ်လားဒီနာမည်မှတ်ထားတဲ့သဘောတရားကတကယ်ရှိတာမဟုတ်ဘူးတခါကြီးဥစဉ်မြေကိုတခါလုံးမှလိုက်ရှာရှိစပင်းကိုတခါကြီးဥစဉ်မြေပေါ်လာကောင်းကိုပေါ်လာကြီးလက်ကိုပေါ်လာလိုက်ရှာရှိတခုတနည်းအားမတွေ့ဘူးယုတ်တရားနံတရားခန္ဓာ၅ပါးကတော့အားလုံးမှတွေ့စပင်းကလည်းယုတ်ပဲကောင်းကလည်းယုတ်အနာကလည်းယုတ်ဆံပြားကရှိဖြာတိယုတ်ပေါက်ပြန်တဲ့သဘောတရားတွေပူလိုက်အေးလိုက်နော်တောင်းလိုက်တင်းလိုက်ဒါယုတ်သဘောတရားတွေပဲယုတ်သဘောတရားဝေဒနာသဘောတရားတွေအဲ့ရှာကြည့်လက်ခံစားမှုရှိတာပဲဒါယာတိကဒီမြန်မာပြည်မှာစင်ကာပူမှာပူလာပြီဆိုရင်ဟောပူခြင်းသဘောတရားကိုခံစားနေရတာပဲပူခြင်းပူအိုက်တတခံစားနေရတာဝေဒနာအဲ့ဒါပူတယ်လို့သိတယ်မှတ်တာတာသင်ညာအဲ့လိုဒီဘဝအတွက်စိတ်ကလေးကိုနှုတ်ဆော်ပြတာကသင်္ခါရခန္ဓာ။တိတာကဝိညာဉ်ခန္ဓာ၊ခန္ဓာ၅ပါးတစ်ပါးရှိတယ်။အဲ့တော့ဒီခန္ဓာ၅ပါးယုတ်တရားနံတရားကိုမေ့တာမဟုတ်ပါဘူး။သူကဒီမြင်နေရတယ်ပေါ့နော်။အမြင်ခံဒီ body ဒီခန္ဓာဟုတ်လား။သူဆင်းရဲတယ်လို့သိတယ်သူက။ဒီဆင်းရဲကလောဘလို့လည်းသူတက္ကနောနေကလည်းတက္ကနောအကျင့်နဲ့အကျင့်မကြဘူးနော်။ဒါမဲ့သူတို့အကျင့်မှားတာ။အမကတော့ဆင်းရဲကလို့ပေါ့ဘာသာတိုင်းကဆင်းရဲကလို့ပေါ့နော်နောက်ဒီခရစ်ယာန်ဘာသာတွေကလည်းပဲသူတို့ဒီခန္ဓာကိုယ်ကြီးဆင်းရဲဒုက္ခလို့ပေါ့ထာဝရရှန်တာဆိုတော့ဟုတ်လားသူဘုရားတခင်ကသူအဲ့ဒီထာဝရကောင်းငင်ပုံကိုတင်ပေးမယ်သူကဟုတ်လားဒါလည်းသူကဘောကဒါဆင်းရဲဒုက္ခလို့ပေါ့ရှန်တာရဖို့အတွက်ဒါဘာသာရေးကိုယ်ပိုင်ကြတာပေါ့ဒါရောက်တာမရောက်တာတော့ဒါတို့အပိုင်းနဲ့တူပေါ့နော်အဲဒါဣရောအဇိလကတ္တဘာကရှင်ရိဂေါတမတဲ့ဒီဆင်းရဲဒုက္ခမိမိပြုတာလားတဲ့ကိုယ်တိုင်ပြုတာလားဆိုတော့ဣရောဒီပရိစ္ဆသုံးဥပ္ပါဆယ်ဝိုင်းပဲကြည့်လိုက်ထောက်ထားပါနော်အဲဒါဒီပရိစ္ဆသုံးဥပ္ပါဆင်းရဲကိုဒါတော့ဒါကြီးဥစဉ်မင်းတို့ညာကောင်းပါတယ်ကြားပြီးကြပါဒီမျိုးပေါ့နော်အဲဒါဒီဆင်းရဲဒုက္ခနံပါတ်1မှာပရိစ္ဆသုံးပါးလက်ရှိဒီခန္ဓာဒုက္ခတစ္ဆာပဲခုတဏှာယီနိဗ္ဗာန်ဟုတ်လား45မိနစ်လောက်ကြာကြာထိုင်လဲဆိုခါကအောင်လာပြီကြောကအောင်လာပြီဟုတ်လားယင်ကအောင်လာပြီနည်းနည်းအာတထိုင်နဲ့ထိုင်ပြီဆိုလို့ရှိရင်ခန္ဓာကိုယ်ကဖောက်ပြန်နေပြီမျိုးမျိုးဒါဒုက္ခဆင်းရဲတာဖောက်ပြန်တဲ့ဒုက္ခပဲနော်ဝေဒနာကောင်းလေနောင်များစွာပြတ်သွားပြီခံစားမှုမှတ်သားတဲ့တင်ညာကလေးတွေစတင်ကလေးကပဲစဆိုကလေးကပဲအမတ်တင်ညာကလေးတွေနဲ့မှတ်ပြီးတော့လိုက်ပြီးနေတဲ့ဥစ္စာဒါလေးပြတ်တာအများကြီးပြတ်နော်တင်ခါရခန္ဓာနှုတ်ဆောင်မှုစေတနာလေးတွေဒါလေးသိဖို့ဒါလေးသိဖို့နှုတ်ဆောင်နှုတ်ဆောင်ပြည့်တဲ့စေတနာလေးတွေလည်းပျက်စီးပေါင်းများပြီသိစိတ်ဝิญญาณခန္ဓာလေးစကလေးကပျက်စီးမှုပေါင်းမြောင်များစွာဖြစ်သွားပြီအပရမခန္ဓာတွေဖြစ်ပြနေမှုပြီအဲ့တော့ဒီဒုက္ခနံပါတ်1ကခန္ဓာ5ပါးဒီဒုက္ခတစ္ဆာတရားမိမိပြုတာလားဆိုတော့မိမိပြုတာမဟုတ်ပါဘူးဒီပရိစ္ဆာ3ပါးနဲ့ကြည့်မယ်ဆိုတော့တရားကြီးဥစဉ်နဲ့ဘာကြောင့်ဖြစ်လဲအဝိဇ္ဇာသင်္ခါရခကန္ြဓောာင့်ခန္ဓာ5ပါးဖြစ်တာ။ဘာကြောင့်ဖြစ်တာလဲ?အဝိဇ္ဇာနဲ့သင်္ခါရကြောင့်ပါဗျာ။အဲအဝိဇ္ဇာကနားမလည်ဘူးပေါ့နော်မသိဘူး။ဒီဒုက္ခကိုနားမလည်ဘူးဒုက္ခတစ္ဆာကိုနားမလည်ဘူး။နားမလည်တဲ့အခါကျတော့အဝိဇ္ဇာဥသိပြီးတော့သင်္ခါရနဲ့လူဘဝလူခန္ဓာရဖို့ပဲ။ဟုတ်လား။လူခြင်းနဲ့တဏှာဥသိတဲ့အတွက်ကြောင့်အဲ့ဒီကုသိုလ်ကောင်းမှုလုပ်တယ်ပေါ့အဝိဇ္ဇာဆိုတာနံပါတ်1အကွက်ပါနော်နံပါတ်1အကွက်ပါ
အစအဝိဇ္ဇာပေါ့နော်ဒီအဝိဇ္ဇာဥစည်းပြီးတော့ဟုတ်လားနံပါတ်1အကွက်မှာပါလေသင်္ခါရဆိုတဲ့စေရဏကုတုစေရဏနဲ့နော်ကုတုကောင်းမှုတွေလုပ်ခဲ့တာပေါ့အတိတ်ကဒီအဝိဇ္ဇာသင်္ခါရတရားနှစ်ပါးပြုလုပ်ခဲ့တဲ့အတွက်ကြောင့်ဟုတ်လားဒီနံပါတ်1အကွက်အစဆိုတဲ့နေရာမှာနော်သင်္ခါရရဲ့နောက်နောက်ကအစဆိုတဲ့နေရာမြားထိတ်ကလေးမှာပေါ့ဒါကြီးဥစဉ်မြားထိတ်ကလေးမှာအဲ့ဒီမှာဟုတ်လားဒါကြီးဥစဉ်မြင်လို့ဘုံမလို့တူရမြားထိတ်ကလေးမှာကုသိုလ်စိတ်နဲ့သုတိစိတ်ကြားပြီးတော့အဲ့မှာတည်တယ်ပေါ့နော်ဟိုင်ပြားထိတ်ကလေးမှာနံပါတ်1အကွက်အစပြားထိတ်ကလေးမှာဒေးတဲ့ဒေးတဲ့အခါကျတော့တိပိတိချမိမှာပြတ်သွားတာလေမဟုတ်ပျောက်သွားတယ်မဟုတ်သင်္ခါရဖြစ်စီယဝိညာဏဆိုတော့နံပါတ်1အကွက်နော်သင်္ခါရနဲ့ဝိညာဉ်တစအဲ့ဒီအစကိုဖြတ်ပြီးတော့ဒကာကြီးကိုဥစဉ်မြင်လို့ဒါကြီးဥစဉ်မြင်လို့ဘုန်းတော်တို့ဒီဒီဝိညာဉ်ဆိုတဲ့လူ့ဘဝပရိသေရလာကြတယ်အဲ့တော့ဆိုတော့ဒီအဝိဇ္ဇာနဲ့သင်္ခါရကြောင့်ခန္ဓာ၅ပါးရလာတာเนาะခန္ဓာ၅ပါးရလာဒီအဝိဇ္ဇာသင်္ခါရကိုမိမိလို့ပြောလို့ရပါလားမရပါဗျာအဝိဇ္ဇာသင်္ခါရမိမိမှာပေါ့တာအဝိဇ္ဇာကမတိမို့မောဟသင်္ခါရကစေရဏနဲ့ပြုပြင်မှုပဲသူဓမ္မလို့ပဲဓမ္မကိုအဲ့ဓမ္မကိုမိမိလို့ပြောလို့ရပါမလားမရပါဗျာမရဘူးဒါဓမ္မပဲအကြောင်းတရားပဲเนาะအကြောင်းတရားတစ္ဆာဖွဲ့မယ်ဆိုရင်အဝိဇ္ဇာသင်္ခါရကဘာတစ္ဆာလဲသမုဒယတစ္ဆာဘာတစ္ဆာလဲသမုဒယတစ္ဆာပါဗျာအဲအတွင်းနာမှာသမုဒယတစ္ဆာဟုတ်လားသမုဒယတစ္ဆာအလွာနဲ့ပြောရင်ပါလေအတိတ်အကြောင်းတလွာเนาะကာလနဲ့ပြောရင်ပါလေလွန်လေပြီးတော့အတိတ်ကာလเนาะလွန်လေပြီးတော့အတိတ်ကာလကเนาะအဝိဇ္ဇာမတိဘူးဒုက္ခတစ္စာလူဘဝအလူခန္ဓာဘဝခန္ဓာကိုဒုက္ခတစ္စာမတိဘူးပေါ့ဗျာမတိတဲ့အတွက်ကြောင့်မလို့ဘဝခန္ဓာလိုချင်မှုနဲ့စေရဏဇောရင်နဲ့ကုသိုလ်လုပ်ခဲ့တယ်တဲ့ပြုပြင်ကုသိုလ်နဲ့ပြုပြင်ခဲ့တဲ့သင်္ခါရအဲ့ဒါမှမြတ်ထိတ်မှာသေးတယ်ပေါ့ဗျာသေတော့အလောင်းကသုတ်တံပို့ခဲ့တယ်ပဲအလောင်းတော့မတိဘူးဘာအလောင်းတော့မတိဘူးနော်တလောင်းဆရီအတိတ်ဘဝကတလောင်းသုတ်တံပို့ဟုတ်လားသုတ်တံပို့ပြီးတော့ပရိသေရေဒါဘယ်မှာလာပရိသေရေနေတယ်တိပိတိရဲ့အချမ်းကလုံးဝချကာလမချတော့ခုတည်းခုဖြစ်တာလေသူကဘုံမှာအဲ့မှာသုတိစိတ်ကြအလောင်းကဆန်းဆန်းကြီးဘုံမှာငွေခွန်ငွေခွန်လဲသူတော့အလောင်းကြီးကအဲ့မှာကြားရယ်ဘယ်ပို့မလဲတော့မသိဘူးဘုံတို့ဒါကြီးဥစဉ်မြင်လို့အလောင်းကဘယ်မှာပို့ခဲ့တယ်မသိအတိတ်ဘဝနော်ဖာအလောင်းလည်းမသိဘူးနော်အဲ့ဒါဒိဗ္ဗစေကုညာနဲ့ကြီးမှသိဘူးဟုတ်ပဲနိဗ္ဗာန်သာနုဒ္ဓရိညာနဲ့ဒိညာနဲ့ကြီးမှတည်ပြင်မလဲအဲအလောင်းကြီးထားပြခဲ့တယ်အဲပရိသေရဝိညာဉ်စိတ်ကပရိသေရအဲ့မှာသုတိစိတ်ဟိုသုတိစိတ်ကကြားတယ်ပရိသေရစိတ်ကတခါတည်းတန်းလူဘဝမှာဖြစ်တာပဲဝိညာဉ်ဝိညာဉ်ဖြစ်ရင်ဝိညာဏယုတ်တာနာဖတာဝိညာဏခန္ဓာ၅ပါးဖြစ်တယ်အဲ့တော့ဒီခန္ဓာ၅ပါးယုတ်တရားနံတရားမိမိပြုလို့ဖြစ်တာလားအဝိဇ္ဇာသင်္ခါရကြောင့်ဖြစ်တာလားအဝိဇ္ဇာသင်္ခါရကြောင့်ဖြစ်တာပါဗျာเอออวิชชาสังขารอาจารย์ဖြစ်တယ်ဗျာမြတ်စွာဘုရားကလို့ဖြစ်လဲသူကမြတ်စွာဘုရားကဟမ်မြတ်စွာဘုရားကဇေရကတ္တဘကိုဟုတ်လားဇေရကတ္တဘကိုဟုတ်လားရာဟိကုစင်မြင့်ဟုတ်လားဓိကဘာလဲဒီအယူကိုမမယူဘူးပေါ့နော်ဒီလိုမဆိုသင့်ဘူးဒီလိုမမေ့သင့်ဘူးဒီလိုပြောတာနော်ဟုတ်လားဟုတ်လားဒီလိုဒါယူစင်ပါမယ်မမေ့တင်ဘူးဟမ်အစောပြဘယ်လိုပြေလဲဒီတို့မဆိုလင့်ဒီတို့မဒီတို့မဆိုလင့်ဆိုတာဒီလိုမမေ့နဲ့တဲ့ဟုတ်လားဒီနေ့အပြင်ဒီအယူဒီအယူဆမျိုးငါမယူဘူးဟမ်ဟုတ်လားဒီအယူဆမျိုးကငါမယူဘူးနော်အဲ့တော့အဲ့လိုပဲမယူငါမယူဘူးငါမယူဘူးလို့ဖြစ်လိုက်နော်ဒုက္ခမတည်ဘူးလားဒုက္ခမရှိဘူးလားရှိပါတယ်ဒုက္ခမတိဘူးလားသိပါတယ်ဒီလိုဖြစ်တယ်နော်အဲ့ဒီဇဝံဒေသနာပြန်သွားကြည့်အောင်ပြန်သွားအဲ့ဒီဇဝံကိုပြန်သွားဒီတို့မဆိုနဲ့ဒီအယူကိုဒီအယူစမြုံငါမယူဘူးနော်ငါလက်ခံတာချင်းမရှိဘူးပြီးတော့မြတ်စွာဘုရားတို့ရဲ့ဟောလာဓမ္မအတိညာနဲ့ကြည့်လိုက်တဲ့အခါကျတော့ဒါကြီးဥစဉ်မြေပုဂ္ဂိုလ်တ attva ယောက်ျားမိမှဆိုတာရှိလားမရှိပါဗျာကိုယ်ဆိုတာရှိလားမရှိပါဗျာဟုတ်လား
မိမိတို့သူတစ်ပါးတို့ဆိုတာရှိတာမိမိတို့တပါးတည်းမရှိပါဗျာမရှိဘူးအဲ့ဒါကဘာလဲသမုဒိတ္တစ္ဆာနော်သမုဒိတ္တစ္ဆာဟုတ်လားသမုဒိတ္တစ္ဆာကိုသူကပရမတ္ထတ္တစ္ဆာအနေနဲ့မေးတာကိုနော်ပရမတ္ထတ္တစ္ဆာအနေနဲ့မေးတယ်မိမိလည်းမရှိသူတစ်ပါးလည်းမရှိဘာပဲရှိတယ်ခန္ဓာ၅ပါးယုတ်တရားနာတရားမရှိဒီခန္ဓာ၅ပါးယုတ်တရားနာတရားဟာမိမိလုပ်တာကိုဟုတ်လားမဟုတ်ပါဗျာမိမိပြုလို့တာလည်းမဟုတ်ဘူးသူတစ်ပါးပြုလို့တာဟုတ်လားဒီတစ်ပါးပြုလုပ်တာလည်းမဟုတ်ပါဗျာမဟုတ်ဘူးဘာကြောင့်ဖြစ်တာလဲဝိဇ္ဇာသင်္ခါရအဝိဇ္ဇာနဲ့သင်္သခင်ါရဟာရဟုတ်လားသမုဒိယတစ္ဆာဆိုတဲ့ဒီအကြောင်းတရားကြောင့်ဝိညာဏယောတာလနာဖန္တာဝေနာဆိုတဲ့အကျိုးခန္ဓာ၅ပါးဒုက္ခတစ္ဆာလားဖြစ်တာပါဒီတော့ပုဂ္ဂိုလ်တရားယောက်ျားမှာရှိရလားမရှိပါဗျာမရှိဘူးဒါကြောင့်မလို့မြတ်စွာဘုရားကဤသို့မဆိုတဲ့ဒီလိုမမေ့နဲ့ဒီအယူကိုငါမယူဘူးဒီလိုသဘောမျိုးပဲမြတ်စွာဘုရားနော်ဤသို့မဆိုရင်ဒီလိုမမေ့နဲ့ဒီအယူအဆဟာငါယူဆတဲ့အယူအဆမျိုးမဟုတ်ဘူးဒီလိုပြောတာနော်အဲ့ဒါဆိုတော့အဝိဇ္ဇာသင်္ခါရကိုလည်းသူကအတိတ်ကအဝိဇ္ဇာသင်္ခါရဘဝခန္ဓာဖြစ်ကြောင်းကိုလည်းမိမိလိုယူဆတယ်နော်ဒီခန္ဓာ၅ပါးဖြစ်နေတာကိုလည်းအဲ့ဒီမေခွန်းရဆိုတာဒီခန္ဓာ၅ပါးဒုက္ခသစ္စာကြီးအောင်လဲမိမိလို့ယူဆတယ်မိမိဆိုတာဗာလဲခုနအဇေလကတ္တဘာကတုတုမိတယ်နော်အဝိဇ္ဇာသင်္ခါရဗာလဲအဇေလကတ္တဘာလားဟုတ်လားနောက်တစ်ခါဗာလဲဝိညာဏယောတ္တရဖတ်တဝိညာဏတွေအဇေလကတ္တဘာလားဟုတ်လားဒီအဝိဇ္ဇာသင်္ခါရဆိုရင်အဇေလကတ္တဘာကဟုတ်လားပြုလုပ်လို့နော်ဝိညာဏယောတ္တရဖတ်ဆိုနံပါတ်၄ခုမှာအဇေလကတ္တဘာဆိုတာဖြစ်လာတာလားဒီလိုမေးတဲ့သဘောပေါ့နော်အဲ့တော့ဝိဇ္ဇာသင်္ခါရအဇေလကတ္တဘာဟုတ်ရဲ့မဟုတ်ပါဘူးဗျာဒီဝိညာဏယုတ်တာဖတ်တာဝင်တာလေအဇေလကတ္တဘာဟုတ်ရဲ့အဇေလကတ္တဘာမဟုတ်ပါဗျာအဲသူမေးတဲ့မိကွန်းကအတူတူမေးတာပေါ့နော်အတူတူဆိုတာဝိညာဉ်အဝိဇ္ဇာသင်္ခါရဆိုတဲ့ဒီတိအခွက်ကလည်းအဝိဇ္ဇာအဇေလကတ္တဘာဆိုတဲ့ပုဂ္ဂိုလ်ကဟုတ်လားလှုပ်လို့ဟုတ်လားအဲ့ဒီကတေးတယ်တေးတော့ဒီကအသက်ထွက်လာတယ်တက်ထွက်လာပြီးတော့ဒီနံပါတ်2အခွက်ဝိညာဏရောတာလဖတ်တာဝေနာဆိုတော့အစေလကတ္တဘာလာဖြစ်တယ်ဆိုတော့ဗာလဲဆိုတော့သတ္တဒိဋ္ဌိနဲ့မေးတယ်မေကွန်တယ်ဗာတဲ့မေးတာလေသတ္တဒိဋ္ဌိနဲ့မေးတယ်မေကွန်ပါဗျာသတ္တဒိဋ္ဌိနဲ့မေးတယ်မေကွန်နော်သတ္တဒိဋ္ဌိသတ္တဒိဋ္ဌိဆိုတာဗာလဲခိုင်းတယ်မြဲတယ်လို့ယူဆတာနော်သတ္တဒိဋ္ဌိဆိုတာခိုင်းတယ်မြဲတယ်လို့ယူဆတာသတ္တဒိဋ္ဌိနဲ့မေးတယ်မေးကုန်တော့အဲ့ဒါကြောင့်မြတ်စွာဘုရားကဤတို့မဆိုလင့်ဒီလိုပြောတယ်။အဲ့တော့ဒဂါယိကုသိမင်းတို့ဘုန်းဘုရားတို့တွေကဒီပရိစ္ဆေတော်ကနားလည်ထားတဲ့အခါကျတော့ဘယ်ခန္ဓာယုံနိုင်လဲမြဲတာရှိလို့လေ။မရှိပါဗျာ။မရှိဘူးနော်။မရှိဘူးမြဲတာမရှိဘူး။ဘယ်ဒဂါယိကုသိမင်းဟိုကနမုနာအဖြစ်အနေညာကတော့ဘုန်းဘုရားတရားဟောတဲ့အထက်ပြောပြခဲ့တယ်။ဘာလဲအနတ္တလက္ခဏာတို့တိတ်ပြီးတော့လေ့လာဖို့ပေါ့နော်။အနတ္တလက္ခဏာတို့နတ္တနာကမြတ်စွာဘုရားကပဇောဂီတို့ကိုမေးတယ်ဒုတိယအကြော့ပေါ့နော်ဒုတိယအကြော့မှာမေးတယ်ရူပနိစ္စံဝါအနိစ္စံဝါတိပဇောဂီအနိစ္စံဘာလဲယုတ်ခန္ဓာဟာမြတ်စွာဘုရားကပေါ့ပြန်ပြောင်းလဲတဲ့ယုတ်ခန္ဓာမြဲတဲ့ခန္ဓာမြဲတဲ့ယုတ်ခန္ဓာလားမမြဲတဲ့ယုတ်ခန္ဓာလားအနိစ္စံဘာလဲမမြဲတဲ့ယုတ်ခန္ဓာပါဘုရားယံဗရဏိစ္စံဒုက္ခဝါတံဒုက္ခဝါတိယံဗရဏိစ္စံရှင်းမမြဲတဲ့အနိစ္စယုတ်ခန္ဓာဟာယုတ်ခန္ဓာမကောင်းတဲ့တရားလားဒုက္ခန္ဓာကောင်းတဲ့တရားလားဒုက္ခံဗန္ဒီမကောင်းတဲ့တရားပါဗျာဒါကြီးဥစဉ်မင်းတို့ဘုန်းဘုရားတို့တရားထားတယ်ဒီယုတ်တရားနန္တရားဗျာဒါကြီးဥစဉ်မင်းကောင်းတဲ့တရားလားမကောင်းတဲ့တရားလားမကောင်းတဲ့တရားတွေပါဗျာဒါပေမဲ့ကိုကဘယ်လိုထင်လဲကောင်းတဲ့တရားလို့ပဲထင်ပါတယ်ဗျာကောင်းတဲ့တရားလို့ထင်နော်အေးတက္ကဝါကြီးတွေလည်းအော်ရုံမသွားခင်နော်အလုံးမသွားခင်အပြင်လေးထွက်ဖို့ဆိုတော့ဟုတ်လားစပင်းလေးဖီးလိမ့်ပြီးတော့နော်တချို့ကစပင်းလေးအမျိုးပြုတ်ပြင်တာအဲဟုတ်လားဟောပါဗာလဲလိမ့်နေရရှယ်စရာတွေလိမ့်ရှဲပြီးတော့မှန်တဲ့မှာကြည့်လိုက်ဘလို့မြင်လဲကောင်းတဲ့ခန္ဓာလို့မြင်တာလားမကောင်းတဲ့ခန္ဓာလို့မြင်တာလားကောင်းတဲ့ခန္ဓာလို့မြင်ပါလိမ့်ဗျာဟောငါအရွယ်တော်တော်တင်းနေတယ်ဟုတ်လားအပြင်မှာလည်းတွေ့လိုက်တဲ့အခါဟာအသက်50ဆိုပေမဲ့လေနင်က90လို့မထင်ရဘူးအမလေးအရွယ်တင်လိုက်တာနုပြိုလိုက်တာတော့နော်ဒါယူစင်မပြောကြဘူးလားတော့ပါတယ်ဗျာအဲ့ဒါမမြဲလို့ထင်တာလားမြဲတယ်လို့ထင်တာလားမြဲတယ်လို့ထင်နေလို့ပါဗျာ
မြဲတယ်လို့ထင်နော်အဲဒါဖြင့်အဲ့ဒီအနတ္တလက္ခဏာတော့ထောက်ပြစီဟိုအချိန်မရတော့ဘူးဟုတ်လားအချိန်ကတမိနစ်လောက်ပဲလို့တော့နောက်တစ်ပတ်မှဆက်ကြမယ်နော်ကဲအဲ့ဒီ set 1ကိုပဲထောက် set 1ကိုပဲအဲ set 1ကိုပဲထောက်အဲ့တော့အဲမေဖွန်တစ်ချက်နဲ့ပဲပြီးပါမယ်နော်ဒီတော့မိမ့်မိပြူတာလားမိမ့်မိပြူလို့ဒီဒုက္ခပေါ်လာတာလားဆိုမြတ်စွာဘုရားကဤသို့မဆိုလင်တဲ့နော်မြဲမှာမမြဲတာသူကမြဲတဲ့သတ္တရာဒိဋ္ဌိအယူဆနဲ့မြဲတာပေါ့နော်ဟနော်ဥစဉ်မြေအဲဒဲီတော့အဲဆိုတော့ဒကာကြီးဥစဉ်မြေတို့ဘုန်းဘုရားတို့ထင်မှာတော့ဒီအာစေလကတ္တဗာယူဆတဲ့အယူဆမျိုးရှိလားရှိပါတယ်ရှိပါတယ်မဗရှျိာရှိအခုကလောလောဆယ်အခုတရားတင်တဲ့အချိန်မှာနားလေသဘောပေါက်တော့ဟိုတရားထိုင်တဲ့အချိန်မှာနားလေသဘောပေါက်တော့အဲ့ဒီယူဆမျိုးရှိလားမရှိတမော့ပရါှိဗပျါာဘုမရရှိားဘူးဒါမှဒီသတ္တရာဒိဋ္ဌိဆိုတော့သဘောကတော့အေးတရားနှလုံးသွင်းတဲ့အချိန်မှာတော့အေးသူကပြနေပြုတ်နေတယ်ပေါ့နော်တရားနှလုံးမသွင်းတဲ့အချိန်မှာတော့ကိုယ်ငြဲရလို့ထင်နေတုန်းကြည့်တယ်နော်တရားအပြီးအစီတရားရမသွားသေးလို့ရမသွားသေးခင်တယ်ဒီလိုပဲဖြစ်နေမှာပဲနော်ဟုတ်လားဒါပေမဲ့ဒီတရားတွေသိထားတဲ့ဒီအသိဉာဏ်တွေဤတန်ဖို့တွေကတော့တရားရဖို့အတွက်အထောက်အပံ့ပြုပါလိမ့်မယ်တဲ့ကဲဒါဖြင့်ကိုယ်နာရီထုတ်သွားပြီသာဓုပေါ်ရနာကြအောင်ဆိုနော်ကဲသာတဓင်ုပပါါဗျပါာအာသာသာဓုသာသာဓုသာဓု